ဟုတ်ပြီညို့ညီမတို့ဒီဗီဒီယိုမှာကြာကျွန်တော်တို့အရင်ဗီဒီယိုမှာလုပ်ခဲ့တဲ့ဒီ account တွေကိုဘယ်လို trial balance တွေထည့်ရမှာလဲဆိုတော့ပြောမှာ trial balance ဆိုတာကကျွန်တော်တို့ဒီ account တွေမှန်လားမမှန်လားကို not the same စစ်တဲ့ဟာတစ်ခုဖြစ်တယ်။ဘာလို့လဲဆိုတော့ဒီ account တွေဟုတ်လား capital account ရှိမယ် cash account ရှိမယ် motor vehicle account ရှိမယ် account တွေအများကြီးပဲတခါကျတော့ရှင်အမှားပေါ်တတ်တဲ့အဲ့ account တွေအများကြီးလုပ်တတ်တယ်မင်းအဲ့ဒါကိုပြန်စစ်တာဖြစ်တယ်ဒါကိုဘယ်လိုပြန်စစ်လဲဆိုတော့ညို့ညီမတို့မှတ်မိလားမသိဘူးဒီ account တွေကိုကျွန်တော်ထည့်တဲ့အချိန်မှာဘာလို့လဲအများတန်း debit ကိုအများတန်း credit လုပ်ပေးရတယ် credit လုပ်တဲ့အချိန်မှာအများတန်း debit တနည်းရမယ်ရှိရတယ်အဲ့ကြတော့ညို့ညီမတို့ပြန်စဉ်းစားရမှာကြတော့ဒီ account တွေအကုန်လုံးကိုပေါင်းလိုက်မယ်ဆိုရင် debit side ကရော credit side ကရောအတူတူဖြစ်နေရမယ်မှန်သလားဒါက trial balance ကဒါကိုစစ်တာပဲညို့ညီမတို့ကိုကျွန်တော်တို့ဒီ trial balance ကိုလုပ်တဲ့နမူနာလေးတစ်ခုနဲ့အတူပြသွားမယ်ပြသွားလို့ရှိရင်ညို့ညီမတို့ account နဲ့ရှင်းသွားလိမ့်မယ် trial balance ဆိုတာဘယ်လိုလဲဆိုတာ okay trial balance ဆိုစပြီးတော့ရေးတဲ့အချိန်မှာပထမအဦးဆုံးကကျွန်တော်တို့ခေါင်းစဉ်အနေနဲ့ trial balance as at ပြီးလို့ရှိရင် yes ဆွဲကိုရေးရတယ်နော် trial balance ကဒီ yes ဆွဲမယ်ဆွဲထားတဲ့ trial balance ပါဆိုတော့ဒါပေမဲ့ကျွန်တော်တို့မေးခွန်းနဲ့မယ်ကျွန်တော်ပေးထားတဲ့နမူနာနဲ့မယ် yes ဆွဲမပါတော့ကျွန်တော်တို့ဒီမေးခွန်းအတွက်ကို yes ဆွဲကိုမသုံးဘူးဒါပေမဲ့ကျွန်တော် trial balance ကိုစပြီးတော့လုပ်အောင်ပြီးလို့ရှိရင်ဒီအဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့တွေ column သုံးခုဆွဲမယ် narrative ဆိုတဲ့ column တစ်ခုရှိမယ် debit ဆိုတဲ့ column တစ်ခုရှိမယ် credit ဆိုတဲ့ column တခုရှိမယ်အကြောကျွန်တော်တို့တွေ narrative ဆိုတာကြောင့် T account ရဲ့ခေါင်းစဉ်ကိုပြောတာနော် debit ကကြတော့ balance brought down မယ် debit side မှာဖြစ်နေ balance brought down နေအကုန်လုံးကြောင့် debit မှာရေးရမယ် debit အောက်မှာရေးရမယ် credit side မှာ balance brought down ဖြစ်တဲ့ဟာတွေအကုန်လုံးကြတော့ကျွန်တော်တို့က credit side မှာရေးရမှာဖြစ်တယ်ကျွန်တော်ပြမယ် capital ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကြတော့ဟုတ်လား balance brought down ကပဲပဲမယ်နော် credit side မှာဖြစ်တဲ့9000အကြောကျွန်တော်တို့ကဒီမဲ့ credit side မှာ9000အောက်မှာရေးရမှာဖြစ်တယ် cash ကကြတော့debit side မှာကျွန်တော်တို့4100ပိုးနေတယ်ဟုတ်လား4100ပိုးနေတယ်အဲ့တော့ကျွန်တော်တို့က debit side မှာ4100ဆိုပြီးရေးရမယ် motor vehicle ကကြတော့ debit side မှာ1000ရှိတယ် inventory ကကြတော့ balance brought down က debit side မှာ1100 Mr. A ကကြတော့ credit side မှာ balance brought down က200ဆိုပြီးရှိတယ်အဲ့တော့ကျွန်တော်ကဒီမှာလဲ credit side မှာရေးရမှာဖြစ်တယ် rent ကကြတော့ debit side မှာ balance brought down 200ရှိတယ်အဲ့တော့ဒီမှာလဲကျွန်တော်တို့က debit မှာ200ရေးတယ် sales ကကြတော့balance brought down က credit side မှာ1900ဆိုပြီးရှိတယ်အဲ့တော့ကျွန်တော်ဒီမှာ credit ကို1900ဆိုပြီးရေးရတယ် Mrs. X ကကြတော့ hola debit side မှာ balance brought down ကဖြစ်နေတယ်400နဲ့ဒီမှာလည်းအဲ့တော့ debit ကို400ဆိုပြီးကျွန်တော်ပြရတယ် owner's equity က100ဆိုပြီးတော့ debit side မှာ balance brought down ရှိတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ debit side ကဟာတွေအကုန်လုံးပေါင်းအောင်4100ရဲ့1000ရဲ့1100ရဲ့200ရဲ့400ရဲ့100ရဲ့ပေါင်းလိုက်ရှင်ကျွန်တော်ဘယ်လောက်ရလဲ6000နဲ့မှ900ရတယ်နော်အဲ့လိုပဲကျွန်တော်တို့ credit side မှာရှိတဲ့ number တွေအကုန်လုံးပေါင်းအောင် 9200 နဲ့1900 6900ရတယ်အဲ့တော့ trial balance ကိုကျွန်တော်တို့ဘာပြောလို့ရလဲဆိုတော့ D trial balance က balance ဖြစ်တယ်ကျွန်တော်တို့စစုံက T account နဲ့ထည့်ခဲ့တဲ့ဟာတွေကမှန်တယ်လို့ပြောလို့ရတယ်တော်တော်များများကမှန်တယ်လို့ပြောလို့ရတယ်အ PC 100% မှန်တာလားဆိုတော့မဟုတ်သေးဘူး trial balance ကစစ်လို့မရတဲ့ error တွေရှိရဒီ error တွေအကြောင်းအကျိုးကျွန်တော်တို့ now lesson မှာဆက်ပြောမယ်ဒီ lesson အတွက်ကိုကြတော့ညီတို့ညီမတို့ကိုကျွန်တော်တို့တွေ T account ကိုပိတ်တဲ့နီး T account ကိုဖွင့်တဲ့နီး T account ကိုပိတ်တဲ့နီးနဲ့ပြီးလို့ရှိရင် trial balance ဆွဲတဲ့နီးကို focus လုပ်ရှင်နဲ့ now lesson ကြတော့မှကျွန်တော်တို့ trial balance ကပဲ error တွေကိုမမိဘူးလဲဆိုတဲ့အကြောင်းကိုကျွန်တော်ပြောမှာဖြစ်တယ်ဟုတ်ပြီညီညီမတို့ဒါအောင်နားထောင်ပြည့်ရအတွက်ကြောင့်မလို့ကျွန်တော်ကျေးဇူးတင်ပါတယ် now lesson ကြမှာကျွန်တော်တို့ဆက်ပြီးတော့